အားလုံးပဲမင်္ဂလာပါဥမဆွေပြမကစကပ်ပတန်ကိုတာပေးမယ်အဲ့တော့သူစဆွဲမယ်ဆိုရင်နောက်ချမ်းနေစဆွဲပေးမယ်အဲ့တော့စကပ်ရှည်ကိုကိုလိုချင်တဲ့လောက်ထားပေးနော်အမအရှူကို16ထားလိုက်တယ်ခါဖြည့်ကို၈လက်မအစာသွင်းလိုက်တယ်တင့်မြင့်ကို၉လက်မဆင်ပေးလိုက်မယ်နော်အပြင်အနီးအကားနေမှာတင်ဖြီကို30စာသွင်းပေးလိုက်မယ်ပြီးရင်ခါရဲ့တင်ရုပ်ဆက်ပြီးတော့အရှိတိုင်းမဲ့ဆင်ပေးထားမယ်ပြီးဒီအောက်ပိုင်းအရှိကိုမြင်းဖြောက်ဆက်ပေးထားမယ်ဝိုက်စာတလက်မတက်ပြီးတော့ပေကွင်းနဲ့လာပြီးတော့ဝိုက်ပေးထားမယ်ဒါစတိတိရပါမယ်ဟုတ်ပြီနော်အဲ့အရာပြီးပြီဆိုစကတ်ကနောက်ချမ်းမှာထောက်ထဲမှာဖြစ်တဲ့အတွက်3လက်မခွာပေးမယ်ထောက်အကျေကိုတလက်မထောက်ယူပေးထားမယ်ပြန်တောက်ရှိက9လက်မဘေညာလာဆက်ပေးထားမယ်ဒါတောက်ရှိ9လက်မဒါဆိုနောက်ချမ်းအဲ့တော့နောက်ချမ်းရပြီဆိုရင်အမတို့ကဘာလို့သွားပေးမလဲဆိုတော့ရှေ့ချမ်းသွားပေးမယ်ရှေ့ချမ်းသွားတဲ့ခါကျရင်အမတို့ဒီမှာခောက်ကြောင်းနဲ့ကူပေးထားမယ်ဟုတ်ပြီနော်ခောက်ကြောင်းနဲ့ကူမယ်ကူပြီးပြီဆိုရင်ဒီနောက်ချမ်းရဲ့အလဲခေါင်ကိုလည်းခောက်လိုက်မယ်ပူနေရတယ်ခောက်ပြီးတော့ဒီနောက်ချမ်းတိုင်းကိုပဲပုံစံတူညှန်လိုက်မယ်အဲ့တော့ဒီမှာနောက်ချမ်းအထွက်သွားပြီးရှေ့ချမ်းသွားမယ်ဆိုရင်ဒီမှာဒီလိုပုံဖြစ်သွားမယ်နော်အဲ့လိုပုံဖြစ်သွားပြီးပြီဆိုရင်ဒီမှာဒါကရှေ့ချမ်းရဲ့အလဲကောင်းမြင်ဟုတ်ပြီနော်ရှေ့ချမ်းအလဲကောင်းမြင်ဖြစ်ပြီဆိုရင်မလိုကထပ်စာလေးလေးကိုယူပေးမယ်ထပ်စာလေးယူပေးမယ်ဆိုရင်ဒီဟာကအပေါ်က2လက်မဟုတ်ပြီနော်2လက်မရဲ့ဒီဟာက5လက်မစင်အဲ့တော့ဒီ2လက်မနဲ့5လက်မနဲ့ပြီးရင်ဒီဟာကတဝက်ဒါရဲ့ဒါရဲ့တဝက်အဲ့တော့အဲ့ဒါကိုအမပေကွင်းနဲ့လာပြီးတော့ဆက်လိုက်မယ်ဒီလာဆက်မယ်ဒီလာဆက်လိုက်မယ်ဟာဗျနော်အပေါ်ရဲ့ထပ်စာဖြစ်သွားမယ်အဲ့တော့အပေါ်ရဲ့ထပ်စာဖြစ်သွားမယ်ဆိုရင်မလိုကနောက်ထပ်တစ်ခုကိုပုံစံလေးထပ်ဆွဲပြရအောင်မယ်အဲ့တော့နောက်တစ်ခုကကြာတော့ရှည်ချမ်းကိုခောက်ကြောင်းနဲ့မဟုတ်ပဲနဲ့တချမ်းစာနဲ့ပဲဆွဲလိုက်မယ်အဲ့တော့ဒီတချမ်းစာကိုအရင်ဆွဲချမယ်ပြီးရင်ထောက်ဖြောက်မှာဖြစ်တဲ့အတွက်ခါးနေရာကနေတလက်မသိမ့်တစ်ခါလေးညှစ်ချလိုက်ဒါနဲ့အဲ့တော့ဒီမှာရှည်ချမ်းတစ်ခါခါသိမ့်ပြီးသားဖြစ်သွားမယ်နော်ကဲပြီးပြီးဆိုမှအပေါ်ထပ်စာကြီးကိုညှစ်ချမယ်ဟုတ်လားဒါအပေါ်ထပ်စာအပိုင်း1နောက်အဲ့တော့ဒီမှာရှည်ချမ်းရဲ့ဘာဖြစ်အောင်လဲအချင်းချမ်းနောက်အဲ့တော့ဘာချာတွန်းလေးတွေသွားမယ်အဲ့တော့အဲ့ဘာချာတွန်းကိုဘာဖနဲ့တွန်းတွန်းမလဲတက်တွန်းတစ်ခုနဲ့တစ်ခုကိုတစ်ခွဲစီချမယ်နှစ်တွန်းသုံးတွန်းလေးတွန်းလေးတွန်းရမယ်အထက်ထပ်မရတော့ဘူးเนาะအဲ့တော့ဒီ1 3 4အဲ့တော့ဒီမှာလေးတွန်းမို့လို့လေးနဲ့ထွက်လာမယ်တက်တွန်းကိုအမလိုကနှစ်လက်မစီချမှာမို့လို့နှစ်နဲ့မျှပေးမယ်အဲ့တော့၈လက်မပို့ပေးမယ်ဟုတ်ပြီเนาะလွယ်လွယ်လေးပဲเนาะဒီလေးတွန်းဆိုတာကဒီမှာ1 2 3 4ညီမလိုက5တွန်းထွက်လာရင်5ရေးလိုက်6တွန်းထွက်လာရင်6ရေးလိုက်ဒါကြီးကျန်နိုင်ရအကုန်ပုံပြီးပဲဒီအဝိုင်းတိုင်းနေရာလေးပဲကိုဖြစ်ကိုထည့်ပြီးเนาะညီမလို4တွန်းထွက်လာရင်4ထည့်5တွန်းထွက်လာရင်5ထည့်အဲ8ဆိုတော့အဲ့အာကိုအရှိမ8လက်မခောက်ကြောင်းထားပြီးညှက်လိုက်ရင်အခုမှဆွဲပြရတယ်ဒီစကပ်ပတန်ရလာပါမယ်